အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာတွိဆက်ကရဲ့ထမဏတ်သင်္ချိုင်းအပိုင်း1ကိုတက်ဆက်ပေးလိုက်ပါရရှင်။ထမတိရွာထမတိနယ်မြေမှာအထက်ပိုင်းချင်းတွင်းမြကန်းတနေရာ၌ရှိပြီးတမန်ကြားထမန်ကြားနှင့်ပတ်သက်သောအယူဆများကြောင့်မြမတပြည်လုံးမှာတည်နေကြသောနေရာဖြစ်တယ်။ရှေးခါကထမန်းလူမျိုးတို့လာရောက်နေထိုင်ကြသည့်နေရာတစ်ခုလည်းဖြစ်တယ်။ထမန်းလူမျိုးသည်တိဘက်မြမအုပ်စုဝင်တပ်အုပ်စုခွဲတွင်ပါဝင်၍မြမနိုင်ငံအထက်ပိုင်းချင်းတွင်းခရိုင်ဤမြောက်ဖက်ရှမ်းကချင်းနှင့်ချင်းနယ်မြေတို့ဆုံရနေရာ၌နေထိုင်ကြတယ်။ဝင်ရောက်နေထိုင်စဉ်ကာလကလူဦးရေမများလာတော့လဲနောက်ပိုင်းမှာတော့တဖြည်းဖြည်းတိုးတက်များပြားလာတယ်။ထမန်းလူမျိုးတို့ပြောဆိုသောစကားမှာကချင်၊နာဂတို့သုံးသောစကားနှင့်ဆက်ဆက်မှုရှိတယ်။နေမြေဒေသချင်းဤသောကဒူးကနန်းဒေသမှာစကား၊ရှမ်း၊ချင်းတို့ပြောဆိုသောစကားနှင့်လည်းဆင်တူပေတယ်။လူမျိုးဆက်နွယ်မှုနီးစပ်ပုံမှာကဒူးကနန်းဒေသမှာလူများနှင့်ပိုပြီးနီးစပ်မှုရှိကြတယ်။၎င်းလူမျိုးစုံမှာနေပါလာသောကြောင့်အခြားနေရာဒေသတို့တွင်တွေ့ရလေမရှိပဲနာဂတောင်တန်းခရိုင်ဟုံးပလင်းနယ်တွင်ထမတိတရွာတွင်၌သာရှိကြပြီးအခြားနေရာဒေသများမှာတော့မတွေ့ရသလောက်နေပါလာရဲချင်းတွင်းမြေထပ်ပိုင်းဒေသများတွင်တောတောင်ထူထပ်သောကြောင့်လူနေထိုင်သောရွာများမရှိသလောက်နေလာရဲအချို့နေရာများမှာတော့အင်ဂျင်နဲ့ငေသာရှိသောရွာကလေးများရှိကြပြီးထိုရွာများမှာတော့ထမန်လူမျိုးအနည်းငယ်တွေ့ရတတ်တယ်။လွန်ခဲ့သောနှစ်ပေါင်းများစွာကထမတိရွာတွင်လူမကြားသွင်းပြောင်းနိုင်သောမျိုးနွယ်စုတချို့ရှိခဲ့ကြတယ်။နောက်ပိုင်းကာလရောက်လာတော့နေထိုင်သူတို့မှလည်းအသိဉာဏ်ပွင့်လာကြတယ်။တဖြည်းဖြည်းနဲ့အယူအဆစွဲများပပျောက်လာသည်နှင့်အမျှတမန်ကြားအယူအဆတို့မှလည်းမှေးမိန်ပြောက်ွယ်ခဲ့ရပြီဖြစ်တယ်။မြန်မာနိုင်ငံလွတ်လပ်ရေးရပြီးနောက်ပိုင်းမှာပင်အယူအဆများပြောင်းလဲသွားခဲ့ကြပြီးနောက်ပိုင်းမှာတော့ရခင်ကထမန်းလူမျိုးတို့သာနေထိုင်ကြသောထမတိရွာသို့အခြားဒေသမှလူမျိုးများလာရောက်နေထိုင်ကြသောကြောင့်တဖြည်းဖြည်းနဲ့လူဦးရေတိုးတက်များပြားလာလေတယ်။ချင်းတွင်းမြေကန်တဘေတွင်မေးတင်လျက်ရှိသောထမတိရွာမှာနာဂတောင်တန်းဘက်သို့တွားရောက်လူသူတွေအတွက်စခန်းတောက်ရွာတရွာဝင်ဖြစ်ပေတယ်။ထမန်လူမျိုးများအကြောင်းကိုရေးသားခဲ့သောမစ္စတာဂရက်ဗရောင်၏မှတ်တမ်းတွင်တမန်ကြားနှင့်ပတ်သက်သောအကြောင်းအရာတစ်ခုကိုတွေ့ရလေတယ်။၎င်းသည်အထက်ချင်းတွင်ခရိုင်ဝင်အဖြစ်တာဝန်ထမ်းဆောင်ပူးခဲ့သူဖြစ်ရာအတွေ့အကြုံလည်းအတော်ဝင်များလေတယ်။ချင်းတွင်မြေကြောင်းတစ်လျှောက်မှလည်းတင်းမော့ဖြင့်အစုံအစံသွားလာခဲ့သူဖြစ်တယ်။ထို့ပြင်ဒေသတစ်လျှောက်မှရှိသောမြို့ရွာများမှဖြစ်ပွားခဲ့သောအမှုခင်းများကိုလည်းကြားနာစစ်ဆေးကာဆုံးဖြတ်ပေးရသည်မျိုးလည်းရှိတယ်။တခါတွင်ဟုံးပလင်းမြို့တရားရုံတွင်ထူဆန်းသောအမှုတစ်ခုဖြစ်ပွားကာတရားခံအချို့ကိုဖမ်းဆီးခေါ်ဆောင်လာကြသည်ပလီများ၏တွက်ချက်ချက်အရာထိုလူစုမှာတော်ရဲ၌လူတယောက်ကိုတပ်ဖြတ်ထားသည်ကိုလက်ပူးလက်ကျန်မိခဲ့သည်ဟုဆိုရဲထိုဒေသ၌တာဝန်ကျနေသောတောအုပ်ခေါင်းဆောင်တစုသည်တစ်တောများအတွင်လှည့်လည်ကာကြိရှုစစ်ဆေးနေစဉ်တောတွင်မှစူးစူးဝါးဝါးအော်တန်ကိုကြားကြရလေတယ်ထို့ကြောင့်တနက်များကိုပြင်ပြီးအတန်ကြာရဘက်သို့သွားကြလေတယ်။သူတို့စိတ်ထဲတွင်တစ်တော်အလုသမားတယောက်အသက်ဘေးအန္တရာယ်ဖြင့်ကြုံတွေ့နေရပြီးထင်သောကြောင့်အကူအညီပေးရန်သွားကြတယ်။တစ်တော်ရဲ့မှသွားလာရသည်မှာမြေပြတ်မှသွားလာရတဲ့ကဲ့သို့မလွယ်ကူလှပေ။တစ်ပင်နှင့်ခြုံနယ်ပိတ်ပေါင်းတို့ကထူထပ်လာသောကြောင့်ခက်ခဲစွာသွားလာကြရပြီးရာအချိန်အတော်ကြာမှအတန်ကြာသောနေရာသို့ရောက်သွားကြတယ်။ထိုနေရာသို့ရောက်သွားတော့မြင်ကွင်းကမကောင်းလာပေ။တပင်းချုံတွင်များဝိုင်းရံနေသောနေရာတွင်လူတယောက်လဲကြနေကတကိုယ်လုံးသွေးများဆွန့်ပေနေတယ်။နဘေးမှာတော့လူ၃ယောက်ကမတရက်ကြည့်နေကြတယ်။၃ယောက်စလုံးအင်ကြီးမပါပဲနံငယ်ပိုင်းသာဝတ်ဆင်ထားကြတယ်။တောအုပ်တောကောင်းများရောက်လာတော့ထိတ်လန့်တကြားဖြင့်လှည့်ကြည့်တယ်။တောအုပ်ကလဲကြနေသူကိုစစ်ဆေးကြည့်တော့သေဆုံးနေပေပြီ။လပင်းတဝိုက်တွင်ကိုက်ဖြတ်ထားသောဒဏ်ရာများရှိပြီးဇက်ကြိုးကြာကတည်ဆုံနေခြင်းဖြစ်တယ်။ထိုနေရာတဝိုက်မှာတော့သွေးများကနည်းရဲနေပြီးသွေးညီနက်များကလည်းစူးစူးဝါးဝါးရှိလာတယ်။မင်းတို့တော့ရောသူ့ကိုတတ်လိုက်တာလား။
မဟုတ်ဘူးသူ့ဘာသာသင်နေတာကိုကြည့်နေကြတာထို့သူတယောက်ကစကားဝဲဝဲဖြင့်ပြောတယ်တောအုပ်ကသုံးယောက်စလုံးကိုတည်တည်ကြကြဆစ်ဆေးကြည့်တော့တယောက်ဤပါဇက်မှာလောလောဆယ်စွန့်ပင်နေသောသွေးများကိုတွေ့ရတယ်မင်းသူ့ကိုတက်လိုက်တာမဟုတ်လားထို့လူကမဟုတ်ဘူးဟုသောစကားဖြင့်သာညင်းနေသောကြောင့်သုံးယောက်စလုံးကိုကျိုးဖြင့်တုတ်ခါတစ်တော်စခန်းသို့ခေါ်ဆောင်လာခဲ့ကြတယ်နောက်တော့ထိုတရေခန်းသုံးယောက်တို့အားဟုံးလင်းကတဲသို့လွှဲပြောင်းပေးလိုက်တယ်အမှုကိုစစ်ဆေးကြတော့အခါပထမတော့ညင်ကြတယ်အတော်ကြာမှတယောက်ကဝန်ခံလေတယ်ဟုတ်တယ်သူ့ကိုကျုပ်တက်ခဲ့တာဘာကြောင့်တက်တာလဲကျုပ်တို့မိသားစုကိုမျက်ရည်ပေါက်ကျင်းခဲ့ကြအောင်လုပ်ခဲ့လို့ဂလစားချေတဲ့အနေနဲ့ကြိုက်တက်ခဲ့တာဘလို့ကြိုက်တက်တာလဲလူကနေတမန်းချအဖြစ်ပြောင်းပြီးတော့ကြိုက်တက်ခဲ့တာဒါကြောင့်ကျုပ်မှာအပြစ်မရှိဘူးသူ့ကိုကျုပ်တက်ခဲ့တာမဟုတ်ဘူးတမန်းချကတက်ခဲ့တာဒါကြောင့်တမန်းချမှာပဲအပြစ်ရှိတယ်ကျုပ်မှာပြစ်မရှိဘူးထို့သို့ပြောသဖြင့်အမှုမှာပိုရှုပ်ထွေးသွားသောကြောင့်ခရိုင်ယုံအထီရောက်ရလေတော့တယ်ထို့မှုကိုခရိုင်ဝင်ဂရက်ဘရောင်းကိုယ်တိုင်ကြားနာစစ်ဆေးပြီးလူသက်ခဲ့သည်မှာထင်ရှားသောကြောင့်ကြီးလေသောအပြစ်ဒဏ်ချမှတ်ကထောင်သို့ပို့လိုက်လေတယ်ထို့သောပြစ်ဒဏ်ကထိုမှာရင်ပြီးမသွားခဲ့နောက်ပိုင်းတောများနေများသို့ခရိုင်ဝင်လှည့်လေသောအခါနောက်ရောင်ခန်းကလိုက်လံချောင်းချောင်းသူအချို့ရှိလာတယ်။ပထမတော့မသိသေးတော့လဲနောက်ပိုင်းတော့သတိပြုမိခဲ့တယ်။ထို့ကြောင့်ပလိများကိုသတိဝိရိယဖြင့်စောင့်ကြံရန်မှာကြားရလေတယ်။ဒီနေ့တော့ကျွန်းသည့်ကိစ္စများပေါ်ပေါက်လာသောကြောင့်ထမသည့်တစ်တော်များဘက်သို့ခရီးထွက်ရတယ်။တစ်တော်တွင်ရောက်ပြီးလှည့်လေစစ်ဆေးကြသောအခါမှလည်းထူးခြားမှုများရှိနေသည်ကိုတွေ့ရတယ်။အချားမဟုတ်ပေသူတို့သွားရနောက်တော့တကောက်ကောက်လိုက်ခါချောင်းမြောင်းနေသူများရှိနေချင်းဖြစ်ပေတယ်။တကြိမ်မှာတော့သူတို့ရောက်နေသောနေရာနဲ့မနီးမဝေးမှာကြားဟင်တန်းကြားရသဖြင့်တနက်များကိုပြင်ဆင်ကထိုနေရာတဝိုက်သို့လိုက်လံရှာဖွေကြရာတနေရာအရောက်တွင်နောက်မှကျန်နေခဲ့သောလူတရာကိုကြားတကောင်ကခုံအုပ်ခါတပ်ဖြတ်ရန်စူးစားလေတယ်။သို့သောအနီးမှာရှိနေသူများကတနက်ဖြန်ဝိုင်းဝန်းပစ်ကြရာလူတရံစူးစားနေသောကြာကိုကြည်စံထိမှန်ကတောရင်းသို့ဝင်ပြေးသွားတယ်။ထို့ကြောင့်ပလိတ်နှင့်တစ်တော်ဝန်ထမ်းများကလိုက်လံရှာဖွေသောအခါတနေရာရောက်တော့လူတယောက်ဤညင်းညူသံကိုကြားရတယ်။ထို့ကြောင့်ထိုနေရာသို့သွားကြည့်ရာမမျော်လင့်သောမြင်ကွင်းကိုမြင်တွေ့ရလေတယ်။တစ်ချုံများတစ်ပေမှာလူတယောက်လဲနေတယ်။တကူလုံးသွေးများနေရပြီးအသက်ငယ်နေတယ်။တင်းအင်းနဲ့ညင်းညူနေတယ်ခါထပ်ပိုင်းကလူသားတယောက်ဖြစ်နေတော့လဲခါဟောက်ပိုင်းကကြားတကောင်အသွင်နဲ့ရှိနေသေးတယ်ဟမ်ဘလို့တရောမျိုးလဲခရိုင်ဝင်ကမေးတော့အခါဒေသခံဝန်ထမ်းတူကပြောပြတယ်ဒါတမန်းကြားလို့ခေါ်ပါတယ်ဝင်မင်းလူတစ်ပိုင်းကြားတစ်ပိုင်းဆိုတော့လူကကြားဖြစ်တာလားကြားကလူဖြစ်တာလားလူကနေကြားအသွင်ပြောင်းလဲတာပါကြားအသွင်ပြောင်းပြီးတော့မှတနက်ထီတော့လူအသွင်ပြန်မရောက်နိုင်တော့ပဲသေတော့မှာပါတော်တော်စမ်းကြေတာပဲခရိုင်ဝင်ကများစွာအံ့ဩသဖြင့်ရေရွပြောဆိုလိုက်တယ်။ဒီနယ်ဘက်မှာစမ်းကြေတာတွေအများကြီးရှိသေးတယ်ဝင်မင်း။တမန်းကြားတွေရန်သူလက်ချက်နဲ့တေးကြရင်။တာမန်လူတွေမြုပ်တဲ့တင်းကြိုက်ကမှမြုပ်ကြဘူး။ဘယ်နေရာမှာမြုပ်တာလဲ။တမန်လူမျိုးတွေတင်းရင်မြုပ်တဲ့တင်းကြိုက်နေရာကတသက်ရှိတယ်။လူသူမသိနိုင်တဲ့နေရာမှာရှိတယ်။အဲ့ဒီတင်းကြိုက်ကူထဲမှာလူကနေကြားသွင်ပြောင်းနိုင်တဲ့ပေပရဘိုက်တွေလည်းရှိတယ်လို့ပြောသင်ကြရတယ်။ဒါထက်ဒီလူတစ်ပိုင်းကြားတစ်ပိုင်းဖြစ်နေတဲ့အလောင်းကိုရောဘလို့လုပ်မလဲထူးထူးဆန်းဆန်းဖြစ်အောင်မြို့ကိုတည်ယူသွားရရင်မကောင်းဘူးလားမလုပ်နဲ့ဝင်မင်းဒီလိုလုပ်ရင်အန်ဒီယာတွေတစ်ခုပြီးတစ်ခုတစ်မျိုးပြီးတစ်မျိုးရောက်လာလိမ့်မယ်ထမန်းလူမျိုးတွေကသူတို့မျိုးနွယ်ရဲ့အလောင်းကိုဖျက်ဆီးတာမကြိုက်ကြဘူးအဲ့ဒီလိုလုပ်တဲ့လူကိုလည်းဘယ်နေရာရောက်ရောက်လိုက်ပြီးအန်ဒီယာပေးတတ်ပါတယ်ထို့သောပြောဆိုနေစဉ်မှာသူတို့ရောက်နေသောပတ်ဝန်းကျင်မှကြားဟင်းသောအတန်းများကိုအဆက်မပြတ်ကြားလာကြရတယ်။ခရိုင်ဝင်ကထိုအเจ้าများကိုအယုံကြည်မရှိသဖြင့်မကြောက်ရွံ့တော့လဲ။ဒေသခံများကတော့အတော်ဝင်ကြောက်ရွံ့တုန်လို့နေကြတယ်။အတန်းကြာသောအခါမှာတော့ကြားနေရသောကြားဟင်းသံများကတဖြည်းဖြည်းနှီးလာပြီးပုံပုံများပြားလာလေတယ်။ထို့ကြောင့် Grand Brown ကိုယ်တိုင်ထိုနေရာမှာမနေဝင်တော့သဖြင့်လူတစ်ပိုင်းကြားတစ်ပိုင်းဖြစ်ခါတည်ဆုံးနေသောအလောင်းကိုထိုနေရာမှာပင်ဒီတိုင်းထားခဲ့ပြီးသင်္ဘောစိတ်ရှိရာသို့ပြန်ဆင်းခဲ့ကြပေတော့တယ်
清春面阿白的大面妈蒙月盖头牛鸡面皮西嘎拉到了清春面阿白的大面妈肉留你台目阿多边的里人你妈奶奶啊应该你要说他的清嘎拉人阿白人阿楼蒙月沙到你要面人西嘎木面皮阿他白妈肉后面的老大苏亚有啥呀没有皮皮肉的土家的妈肉牛不家多么个苏老的月鸡面食的红门的白马肉看地牛要的也挺牛不食的红门的看地牛的也老马肉是看到月鸡的月食的他们的月面皮的青春面干我每天里地他到月鸡的月皮的英格里列车卡边在每年不得比杨伟的马肉来要加到月皮的你是把马公的面的骨头要拉皮，但没杀到，其他的皮些面骨还有渣嘞。格里的木杀到你是其他面马公的面边的骨头拉要渣嘞。他们的药的英格兰面，我从你到卡拉卡边，因此的亚洲跟西边，老板要到卡的皮皮呢，因此呢，路五爷都在面边拉个嘞。臭亚人他们路没有人一边一开哪个呢你妈臭肉你谈家人小妈你谈家都妈妈三十八立派某年公的雷摩的呢一家的男人塞表杀到家人臭边青春的爹都当俺杀回京多人问问阿没来钱杀到阿老娘片阿但没问张都路来洗人阿臭家老嘞都那天都大要卡等没下回到楼楼卡西瓜下家嘞。来刚的大人等没下回到楼妈刚刚套马脸你今年间几把难到楼没有撇的。早嘟嘟睡下嘟嘟给嘟边跟着亚西马下回难到得多转也能拿着没有撇的嘞。他们的月哥是满欧洲内的月路鸡妈乌坦彭生撇的乌坦彭生妈亲路苗的要撇卡那不我们的港都的乌撇的乌坦彭生我月路鸡的苗他见妈多明夜呢随苗大见没见到长撇的多明夜没事了多嘞来港一随苗大见一生女路哥月都月大内都内大路个照样离沙亚这边是的多明夜妈他们的月妈你谈给的他们没有女没有的没掉撇的来告诉我家没有女如意一生女几个户来一地没表达给家人一辈子说的如妈家对表来男的变娘娘这没有他的照片撇的他们的月人多明夜呢不得的老太一生女出来是家的人一查了我们后辈多明夜呢你撇的娘里的路边撇家人多明夜个一在超市就越看心里比娘里的阿罗那三个人越看他心里比的都路明白你要个硬的龙片低价你谈家人都多嘞心心爷爷处处的的不话牛肉后边鸡妈都硬的那里比希望欧沙嘞别送家人因此妈是个人的中等名片阿开妈地少他比一年级面都他都讲的一路没毛你的娘里的一米八面是真的嘞来呀龙眼面片阿长西瓦一面嘞刚才都讲素米上米是个呀也苦都是我们西家肉的老白妈嘞你不好你要阿亲你们别正当正的你难给咋别的娘里的月要拉肉有一个臭毛喇叭的兔脚他们的月妈大妈嘎呗你本为金月妈卢比嘎啦大妈嘎巴你在家的兔子一些事都搬着搬给兔没提问没难问家呗娘里的啊有一臭的老谁记得妈那记得都用老多一天记得兔么后辈这卡嘎连怕月妈卢比嘎啦大的要你对比七爷所见看牙的我个连怕月个吧我那边啊突然流口嘞我宁我都不嫁嘞娘里听我的前两句嘞偷偷寄来些嘛你老妈迷问问到你的街头骗你嘞突然老我面了突然没烂多嘞那都娘里听我四个小人喊骗的车不用来的偷偷不用来多嘛你老妈到把你的腰面嘞腰多别多嘞
နင်ကငါ့ကိုတကယ်မေတ္တာရှိတာရောဟုတ်ရဲ့လားနင်နဲ့ငါနဲ့ကအခုမှတွေ့ကြတာဒါပေမဲ့နင်အเจ้าကိုသိနေသတင်းကြားနေတာတော့အတော်ကြာပါပြီအခွင့်အရေးမသားလို့သာအခုမှဖွင့်ပြောတာပါနင်ကငါ့ကိုစိတ်ဝင်စားနေတာဆိုတော့ငါအเจ้าတွေကိုရောဘာသိတယ်လဲဟိုသိတယ်တလောက်တော့သိပါတယ်နင်ကထမန်းမျိုးနယ်ဆိုလားပြောတယ်ကြားဘူးတယ်နင်မကြောက်ဘူးလားမကြောက်ပါဘူးဒီလောက်ချုံးမော့လှပါတဲ့မိန်းကလေးကိုကြောက်ရမှာလားသမန်းကြားဖြစ်တာရောနင်မယုံဘူးလားဒါတွေကဟိုအရင်တုန်းကရှိခဲ့တာတွေဖြစ်မှာပါအခုတော့ဒါတွေပြောတယ်မကြားရတော့တလောက်ပဲထိုစကားကြောင့်မြားလေးတင်ကတစ်ချက်ပြုံးလိုက်တယ်ကောင်းပြီလေနှစ်ပြန်လာခွေညကြရင်နင်ကအိမ်နောက်ကတစ်တော့ဆံမှာလာဆောင်နေငါထွက်လာခဲ့မယ်အဲ့ဒီအချိန်တွေ့မှာပဲနင်ပြောချင်ရပြောပေါ့ငါအခုသွားတော့မယ်ထိုတို့ပြောကမြားလေးတင်ကထိုနေရာမှလှည့်ထွက်သွားတယ်။ထိုအချိန်လေးကြောင့်ထုံးမြိုင်မှဝမ်းသာသွားတယ်။ရွာတို့ပြန်ရောက်လာပြီးထိုအကြောင်းကို၎င်း၏အဖော်နှစ်ယောက်ကိုပြန်ပြောပြသောအခါနှစ်ယောက်စလုံးကြောက်လန့်တကြားဖြစ်သွားကြတယ်။မင်းတော့ကိုယ်တည်ရင်းကိုတူးတူဖြစ်နေတော့မှာပဲ။ကြိုက်စရာမိမရှာလို့ထမတီကမြားလေးတင်ကိုကြိုက်ရတယ်လားကွာ။ဒါထက်မရအောင်ပဲ။ထမတီရွာနဲ့ငါတို့ရွာကဝေးကြတာမှမဟုတ်တာ။မင်းကမြားလေးတင်ကြောင်းကိုနည်းနည်းမှတော့မကြားမိဘူးလား။ "तू आ လူကနေကြားဖြစ်တယ်ဆိုတော့ထမန်းမျိုးနွယ်ကမင်းကလေးတယောက်ဆိုတာလား။ဟုတ်တယ်လေ။ငါကအဲ့ဒါတွေယုံကြည်မရှိဘူး။နောက်ပြီးငါကြားဘူးတာကထမန်းမျိုးနွယ်တွေဆိုတာသူတို့ကိုမျက်ရည်ပေါက်ကျင်းငယ်ကြတဲ့အထိနှိပ်စက်တဲ့သူမှပြန်ပြီးကလစားချေတယ်လို့ပြောတန်ကြပါရဲ့။အခုငါကသူ့ကိုအချက်တွဲအကျိုးနဲ့ဖြစ်အောင်လုပ်တာမှမဟုတ်တာ။မျက်ရည်ပေါက်ကျင်းငယ်ကြအောင်လုပ်တာလည်းမဟုတ်ဘူး။သူလက်ခံရင်တင်တောင်းတင်တယ်နဲ့တောင်းရယူမှာပါထို့သောတွုံးမြိုင်ကပြောတယ်ထုံးမြိုင်တို့မိသားစုမှာအတန်အသင့်ချောင်းလဲကြသဖြင့်အလုတ်ကိုလက်ကြောတရားလုံးလေးမရှိပဲအပေါင်းသင်းများနဲ့အပျော်ပါစားတော့မှုသာအာယုံများသူဖြစ်တယ်ကြံဖော်နှစ်ယောက်တို့မှလည်းကျွေးမွေးပေးခန်းထားသူများဖြစ်ကြလေတယ်မနေ့ဖြန်သူချိန်ထားတဲ့အတိုင်းငါသွားမယ်မင်းတို့နှစ်ယောက်အဖော်လိုက်ခဲ့ကြထို့သို့ပြောလေရာကြံနှစ်ယောက်မှာကြောက်ရွံ့ထိတ်လန့်တော့လဲထွေထွေထူးထူးမပြောရဲကြတော့ဘေးနောက်တနေ့နေဝင်ချိန်နီးတော့အဖော်နှစ်ယောက်ဖြစ်တဲ့မှတ်ကြီးနဲ့ငတူးတို့နှစ်ယောက်ကိုအဖော်ခေါ်ကထုံးမြိုင်မှာတက်ကြွတော့စိတ်ဖြင့်ထမတိရွာဘက်သို့သွားလေတယ်ရွာချင်းမဝေးလာတော့လဲတရွာနှစ်တရွာကြာမှာတေးကြနေထိုင်သူများမရှိပဲစပားဆိုင်သောကွင်းအချို့နဲ့တောများသာရှိပေတယ်ထိုဒေသမှာကြားနှင့်ပတ်သက်ပြီးနာမည်ကြီးလာသလိုတောကောင်တို့လည်းပေါ်လာသဖြင့်တဲတဲချင်းလူနည်းစုဖြင့်တီးကြမနေဝန်းကြပေ။နေ့လယ်ဘက်တွင်လယ်များရာများတွင်သွားရောက်လုံခြုံကြပြီးညနေဆောင်သည်နှင့်ရွာများသို့ပြန်ကြရသည်။နေဝင်သွားသည်နှင့်အကြောင်းကြီးငယ်မရှိဘဲအပြင်ဘက်သို့သွားလာခြင်းမပြုကြပေ။ယခုထုံးမြိုင်တို့သုံးယောက်လာသောအချိန်မှာနေဝင်ချိန်နီးနေပြီဖြစ်သောကြောင့်လမ်းတစ်လျှောက်တွင်လူသွားလူလာရှင်းလင်းနေပေပြီ။သို့တော်လည်းလမ်းတစ်လျှောက်လုံးမှာတော့ဘေးအန္တရာယ်နဲ့မတွေ့ရပေ။ထမတိရွာရောက်တော့ရွာအစွန်ဘက်မှရှိသောမြားလေးတင်တို့မြေးဖွားနေသောအိမ်သို့သွားကြရတယ်။အိမ်မှာအတော်ကြီးတော်လည်းရေနံကြီးများတအိမ်လုံးတုတ်ထားသောကြောင့်နှမောင်နေတယ်။မောင်ရီတန်းနေသည့်အချိန်အဝေးမှလှမ်းကြည့်သည့်အခါမဲမဲတရံကြီးအမောင်ထဲမှထိုင်နေတကယ်သို့ရှိလေတယ်၎င်းတို့နေသောအိမ်နှင့်နေသောပတ်ဝန်းကျင်၌အခြားအိမ်များမရှိဘဲသစ်ပင်သစ်တော်များသာရှိတယ်သစ်ပင်သစ်တော်များကတောဘက်မှလာသောသစ်ပင်များနှင့်တဆက်တည်းဖြစ်နေတယ်ထို့ပြင်ထမတိရွာတုတ်တန်းနှင့်လည်းမဝေးလာတော့ပေသုံးယောက်သားအိမ်ကြီးနှင့်မနီးမွေးရောက်တော့အခြေအနေကြည့်ကြရတယ်တအိမ်လုံးမီးအောင်မရှိပဲမဲမောင်လေးကတိတ်ဆိတ်ငြိမ်သက်နေတယ်ထုံးမြိုင်မင်းကောင်မလေးကဘာမှလဲဒီနေရာလာဖို့ချင်းထားတာရောတေချာရဲ့လားတေချာပါတယ်ကွာသူတေချာပြောလိုက်တာပဲတိတ်ညစ်တဲ့နေအောင်တော့ဒီနေရာမှာနေလို့မကောင်းဘူးနော်တရေကြောက်ရတာတမျိုးကြားကြောက်ရတာတမျိုးနဲ့မှတ်ကြီးနဲ့ငတူးတို့ကလေးတန်တိုးတိုးဖြင့်ပြောကြတယ်ထိုတို့ပြောနေကြစဉ်အိမ်ကြီးရှိသောနေရာဘက်မှလူတစ်ယောက်ထွက်လာတယ်။တကိုယ်လုံးအဝိနဲ့ကြီးကိုကောင်းမှုချုပ်ထားသောမိန်းကလေးတစ်ယောက်ဖြစ်တယ်။ဟောခေါမသူထွက်လာပြီ။ထုံးမြိုင်ကဝမ်းသာအားရပြောလိုက်တယ်။ထိုအချိန်မှာပင်အိမ်တွင်းမှထွက်လာသောမိန်းကလေးကတောဆက်သို့လျှောက်သွားနေသည်ကိုလှမ်းမြင်ရတယ်။သူတောဆက်ကိုသွားနေတယ်။လိုက်သွားကြရအောင်။
ဖြစ်ပါမလားဖြစ်ပါတယ်တောဆက်ရောက်ရင်မင်းတို့အပြင်ကသာစောင့်နေငါတယောက်ထဲသွားပါမယ်သုံးယောက်သားနောက်မှလိုက်သွားကြတယ်လခွေညဖြစ်တော့ကြောင်းလရောင်ကမရှိပေထို့ပြင်မြူနှင်းများကကြဆင်းနေတော့ကြောင်းအမောင်ရိပ်များကပဝင်းကျင်တစ်ခုလုံးဖောအုပ်ထားတဲ့ကဲ့သို့ဖြစ်နေတယ်တောဆက်ရောက်တော့ကျန်နှစ်ယောက်ကိုတောဆက်မှထားခဲ့ပြီးထုံးမြိုင်တယောက်ထဲတောရင်သို့ဝင်သွားတယ်သူဝင်သွားပြီးမရှိမနှောင်းမှာပဲမနီးမွေးနေရမှကြားတကောင်မန်ဖီလိုက်စီအတန်မျိုးထွက်ပေါ်လာတယ်မကြီးနဲ့ငတူးတို့နှစ်ယောက်မှထုံးမြိုင်အတွက်စိတ်ပူသွားကြတော့လဲသူတို့လည်းဘာမှမတန်နိုင်တော့ပဲအတန်ကြာတော့တောရင်မှာ900ကြားကြီးတကောင်ထွက်လာသည်ကိုလှမ်းမြင်ရတော့ကြောင်းအပြင်ဘက်မှာစောင့်နေသူနှစ်ယောက်လည်းထွက်ပြေးကြရတယ်တော်ရင်တို့ဝင်လိုက်သွားတော့ထုံးမြိုင်မှာကြားဟိန်တယ်လဲမကြားရကြားဟူလဲမတွေ့ရပဲသူဝင်သွားတော့မနီးမွေးတပင်းတပင်းအောက်မှာထိုင်နေသောမိန်းကလေးကိုသာတွေ့ရတယ်ညညလေးတင်လားဟုတ်ပါတယ်ပြောတဲ့အတိုင်းလာတာသိတ်ဝမ်းသာတာပဲငါမြစ်တာကိုလက်ခံပြီပေါ့နော်လက်ခံလို့သာအခုလိုတယောက်တည်းလာတာပေါ့ဝမ်းသာလိုက်တာတခါတည်းလက်ခံမှာမဟုတ်လားလိုက်တာတော့ဟုတ်ပါပြီတကယ်ချစ်တာရောဟုတ်ရဲ့လားချစ်တာပေါ်များလေးတည်းရဲ့ချစ်လို့သာကြားပေါ်တဲ့တော့ကိုအချိန်မတော်လာခဲ့တာပေါ့ထို့သူပြောကအနာတိုးသွားတယ်ပြီးလျင်အနာမှာကက်ခါထိုင်ချလိုက်တယ်လူတွေကကျမတို့ကိုထမန်ချားမျိုးနွယ်တွေဆိုပြီးကြောက်ကြတယ်ရှင်ကရောမကြောက်ဘူးလားမင်းသာရမယ်ဆိုရင်ကြားလည်းမကြောက်စစ်လည်းမကြောက်ပါဘူးထို့သူပြောပြောဆူဆူနဲ့ညာလေးတင်ကိုကိုနောက်မှတိုင်ဖက်လိုက်ရာစိတ်ထဲ၌အံ့ဩသွားလေတယ်။ဟမ်မင်းကိုကလည်းအယိုးကြည့်ပါလား။ထို့သူပြောကခေါင်းပေါ်မှာဖုံးထားသောအဝတ်ကိုဖဲချလိုက်ရာတစ်ကိုင်းကြောင့်အိုးချံခွဲအဝတ်စုပ်တို့ဖြင့်ပြုတ်လုထားသောစာကြောက်ယုတ်ကြီးဖြစ်နေသည်ကိုတွေ့ရတယ်။ဝါလုံးတစ်ကိုင်းကြောင့်အဝတ်စုပ်များဖြင့်ခြေထောက်လက်ထောက်ပါသောလူပုံတရံပြုတ်လုထားပြီးဥကောင်းနေရာမှာတော့ညီအိုးပဲတစ်လုံးဆွတ်ထားတယ်။အမဲရောင်အိုးပေါ်မှာမျက်လုံးပါးစပ်ပေါက်များရေးထားရာတရေမျက်နှာဖြစ်နေတော့တယ်ကြောက်စရာမျက်နှာဖြစ်နေသောစာကြယုတ်ကလူတစ်ယောက်ကဲ့သို့အသက်ဝင်ကစကားပြောနေခြင်းဖြစ်တယ်အမလီဗျာလှုပ်ကြပါဦးစာကြယုတ်တရေကြီးဗျာကဲကြပါဦးအော်ဟေခါနေရာမှထပြေးရာစာကြယုတ်တရေဤလက်တစ်ဖက်ကနောက်မှလှမ်းဆွဲလိုက်ရာအဝတ်နဲ့ညှိပြီးနောက်မှဒီရွတ်တိုက်ပါသွားလေတယ်ကြောက်ကြောက်လန့်လန့်ထွက်ပြေးတော့မှစာကြယုတ်ကတပင်းတကိုင်းများနဲ့ညှိကားကြံခဲ့ပြီးလက်ပြတ်တစ်ဖက်ကသာသူ့နောက်မှပါလာလေတော့တယ်။ထိုညကသွေးယူသွေးရန်ဖြစ်ထွက်ပြေးရာထိုးမြိုင်တယောက်အသက်မသေးတော့လဲသွေးပြတ်တကဲ့သို့ဖြစ်နေသောကြောင့်ဆေးစရာနဲ့ကုရပေးတယ်။နောက်တော့ထမတိရွာဘက်သို့ခြေဦးပင်မလှည့်ဝင်တော့ပါခြင်း။ချင်းတွင်းမြေကမ်းတစ်လျှောက်တွင်ထမတိရွာကြီးစီကားတူတက်စပြူလာသောအခါပဝင်းကျင်တဝိုက်မှာလဲသူ့နေရာနဲ့သူသူ့အဆုနဲ့သူရွာတဲပြီးနေထိုင်ကြရာရွာငယ်ကလေးများပေါ်ပေါက်လာကြတယ်။အချို့လဲရွာငယ်ကလေးများမှအိမ်ခြေတိုးပွားလာသောကြောင့်ရွာကြီးများသပွဲဖြစ်လာကြလေတယ်။အချိန်ကာလမှာ1930ပြည့်နှစ်1292ကာလဖြစ်သောကြောင့်မြန်မာတကယ်နိုင်ငံလုံးအင်္ဂလိပ်များသိမ်းပိုက်အုပ်ချုပ်ထားကြသောအချိန်ကာလဖြစ်ပေရာရွာကလေးများမှာတံမှန်ရွာကလေးများအဆင့်လောက်သာရှိကြပေတယ်ထိုရွာများတွင်ထမတိရွာကအကြီးဆုံးနှင့်အစီကားဆုံးဖြစ်ကာတကြီးအုပ်ချုပ်သောရွာဖြစ်တယ်ထိုရွာကိုအုပ်ချုပ်နေသောရွာတကြီးဦးထံဖုံးချိန်မှာတနေလုံးကိုအုပ်ချုပ်ရသောတိုက်နေတကြီးလည်းဖြစ်ပေတယ်အခြားရွာများမှာတော့၎င်းမှတာဝန်ပေးထားသောဆဲအိမ်ကောင်းရာအိမ်ကောင်းနှင့်ရွာအုပ်စသည်တို့ကစီမံအုပ်ချုပ်ရတယ်ထမန်တီရွာနေနေပိတ်ဝင်းကျင်တဝိုက်တွင်ရှိကြသည့်ရွာများတွင်ထမန်းတော်ရွာလည်းတရွာအပါဝင်ဖြစ်ပေတယ်။အင်ဂျီတရားချောကန့်ရှိကထမန်တီရွာပီလျင်ထိုဒေသတွင်ဒုတိယအကြီးဆုံးရွာလည်းဖြစ်ပေတယ်။ထိုရွာကိုခေါင်းဆောင်တဦးကစီမံအုပ်ချုပ်ရာအမည်မှာဇမုံထံဖြစ်ပေတယ်။ဇမုံထံကအသက်50ချောကန့်ရှိကထမန်းလူမျိုးတဦးဖြစ်တယ်။ထမန်းတော်ရွာတွင်ညီမောင်တို့မိသားစုနေထိုင်ကြတယ်မိသားစု၄ယောက်ရှိကြပြီးမိခင်ဖခင်တို့မှာဥပရှိန်နဲ့ဒေါ်ကျင်မေတို့ဖြစ်ကာညီမဖြစ်သူနှင်းမေမှာ18နှစ်အရွယ်ခန့်သာရှိပေသေးတယ်ညီမောင်တို့ကအထက်ချင်းတွင်ဒေသခံများတော့မဟုတ်ကြပေမ
Mi wa jom bo di ta miya re, ne mi miya ma ee chan o di ga di chao. Si wa ee chan de mu miya ne, chong tui cha ya ta pye, a ti juan miya shi do, a ta bai di ta do, ta niya bi ta niya, piang shui ni thang cha ya ma, nao so, ta man do yua do yao la cha re. To yua ma, tu ru ne ti juan ke do, a ti me sui cho shi re. To te re, si si ya ji, u ban gao le a pa wen pye te. Uban Gauma, at the Nazi Joe Yakan Shibi, the good Ebuapie, Nia Nan Dola Nedu Pia, Nima no Yala the Pier, Tamando Yado, Shibiao Ladu Piede. Siaji Uban Gauma, Si Pienya, Aki Epinya Ne, a Si Pienya Sadi Rubu, Yaswa Janjan Du Piede. Nima no Tijan Gaza Gabe, Tu Sekuya Yadamia, Wiji Mandamia, Porto Yimpia, Gona Miabide. Yaku, Tamando Yaya Dole, Dead Long Pier, the Outer Nitanga, Porto do a Kangoro, Nabima, Pulo Tare. Tamando Yare, Nima no ne, Jenny came in door, do a chole, she be the day. A charm hope, sorti ne, Nameo no neo bim pite. Lagao no neoma, Yakinga, Niwa Jumbo Bashi, the Dom Yare, Layao Lulu Jadumia pite. Now by Niwa Jumbo de Dabanai, me eat a noma, Niedu Piandoa Jare. Yakuro, Nima no Mitazuma, Alper de Tamiare, Loka Yara, Simapilado Aka, Shuin Piao Yene, Sorti Neng, a mea no shidi, Tamando Yado, Yala Gage in Pipede. Don Yar Piao, don't allow me, Majan, who does a gashi the atai, the Niare ma, a dee jamini naime, Majakana, Shubiao Jaya the Pier, Siwa Osale, Masumi Jarobe. Tamando yua yau la ro, tani lo tani za, a tini muta shibi dore. Ngaru niao simapilo. Menu si yau la ronga, menu midazuri, a kuni bigere. A ku menu simapilo, ngaru si yau la role, ngaru a delipia be a kuni bea mapo. Bama simapune, ngaru tani lao mingu kuni me. A kulu jara, wanta barequa. Date, dima bari luka in sada jadale. A miaji bo. เมียก็ได้เชียนสบายใจลุยอะไรแล้วพัสใจลุยอะไรเนี่ยเทสเซนบีงาชาลุยอะไรตัวเรื่องเว็บบีอเมริกาลุยอะไรเดี๋ยวเขาบอกละจีว่าฉันอาจจะเนาะตัวเรื่องเว็บบีเต็มวิชาบอกว่าเต็มวิสุราบ้าอุปยอะไรเนี่ยแต่พิวเนี่ยตอนนี้การมาลุยเป็นมิวละอะไรเป็นว่าชาบุมเลยบ้าอุเต็มวิสุราจะเป็นอะไรเต็มวิหุบยอละท้าบาร์อ่ะอะไรเต็มวิอ่ะเปล่าแต่ไม่ใช่ลุยเลย ช่วยเธอดำมือจีเลยช่วยนิ่งอาดับยาวสังอาเจสักเช้าจะลาไปสิบปีอาเป็นไหมแต่มือจะไปดาวเลี้ยงอาเจียอะไรฮึมันเนี้ยบ้าละไม่พูดอะไรงานเราเสร็จวันจะลาไปอะไรแต่มือจังโอ้ไม่รู้ติดแล้วงาอุปยาไปว่าโอ้ทว่าข้าสอดีเนี่ยงาไม่เอาโนกาแล้วก็โนดีตามมาทัดต่อแต่มือจังโอ้ติดมีอาเปียบยาจ่าเลยเลย ชีก้าก้าเต็มวิชิมันตีเต็มบุชิมันตีเสบ้าวิมันเลมตียาวชาสาตาวยามันเลมตีจ้าเบ้เต็มวิยาชิดอับเป็นมาเจ้าเป็นพี่เจนัตพิวนัตนีเจ้ากระมัดสูบีนัตดาสิ่งเว้นตับเป็นมิวพี่เจดูดอเล่เต็มวิเป็นหูดาข้อว่าจ้าเร่เต็มวิเป็นงานนี่อาเนี่ยมาเป่าเลมชีชาบ้าดอตับเป็นมิวพี่เจ ยามานั่งเงี้ยเนี่ยไม่ดีมาแต่มวยชิมันติดเพี้ยนเนี่ยจ้าเป็นมามังคุกงเดียมยาวิ่งเอาชาบุยจ้ายาอุจวาสาดเดินตุยาดอเอียดีตามาทำมาตีดีตามเป็นพี่เจ้าเนี่ยตัวทะเลเสียมยาปอดเพี้ยรูดูมองเว้นเว้นดอตอนเนี่ยจิมยาเรามามาแต่มวยเป็นอาชีเร่แต่มวยเป็นโอไล่เล่นชาบุยจ้าเสียมาสาดเดินตุยจ้าดอเนียมาอัตเทชินด้วยขยายโฮมเลนเน่ทำมาตีเย่ทับเป้ ฉันไม่รู้ว่าเนี่ยมันก่อนช้าหรือก่อนดียังไงเช่นเดียวกันโทนี่อาม่าเนี่ยสบายวันเนี่ยมวยลาบีโทนี่อาตัวไอ้ด้วยแต่มวยอาแม่ติดเพี้ยไล่เล่นชาบุยจ้ายาทำมาตียานเนี่ยสักเช้ามันแข่งวีดอแนมบีสู้ช่างพิจารณาออกมาแต่มวยอาไหนที่เป็นโนโก้ตัวยาเร่โทนี่อาม่าเร่ตัวกางจีม่าเล่ปอลาเร่แต่มวยเบ้แต่เป็นลูกมาแต่มวยชีดีรอมเขาเบ้
နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်